Hello, my mingla ba ki tibet kai tho si sin ga ro ayat pu de mingle rue ko ba chaung po wi ma tbo cha tat ja le so de a chaung le yo chuno pyo pya bi lo ma be phit par de tchoe de jo le ko tha ayat shi de lu tbo cha ja ba de tchoe jo le ko ne dan du yue tu ayat shi de ayat maung shi de lu de tbo cha tat ja ba de hoe chuno di ni pyo shin na ga ro ko tha ayat pu de mingle rue ko ပိုင်ဆိုင်ထားတဲ့ယောက်ျားလေးတယောက်အနေနဲ့ကျွန်တော်ပြောရမှာပဲဖြစ်ပါတယ်ပထမတစ်ချက်အနေနဲ့ပြောချင်တာကတော့ဒီအရက်ပူတဲ့မိန်ကလေးကိုကျွန်တော်တာချောင်းပုံမှာတဘောကြရလဲဆိုတဲ့အကြောင်းကတော့သူတို့ဖတ်ရတာလွယ်ကူပါတယ်ဆိုလိုချင်တာကပြောပါဆိုကျွန်တော်အပြင်သွားတာပဲဖြစ်ဖြစ်ဥမာရှိုးပွဲတစ်ခုတည်းကြည့်တာပဲဖြစ်ဖြစ်အဲ့လိုမျိုးအချိန်မျိုးမှာသူတို့ဖတ်လိုက်တာနဲ့ဒီပခုံးမှာကွက်တိကိုလည်း comfortable ပဲဖြစ်တာပေါ့နော်ဖတ်လို့လည်းကောင်းပါတယ်ပြီးရင်ကောင်းမလေးအနေနဲ့ကိုယ်ပြန်ဖတ်လာတဲ့အခါကျရင်လည်းဒီကိုယ့်ရဲ့ဒီခါလေးမှာပဲသူတို့ပြန်မှဖတ်မိတာပေါ့နော်အဲ့ဒါလေးတွေကလည်းသူတို့ရဲ့ချစ်စရာကောင်းတဲ့အချက်လေးတစ်ချက်ပဲဖြစ်ပါတယ်ဒုတိယတစ်ချက်နေတော့ဒီအရက်ပူတဲ့မိန်ကလေးတွေကနေမှဥမာတခုခုပြည့်စည်ယူတာပဲဖြစ်ဖြစ်ကာမောင်းတာပဲဖြစ်ဖြစ်အဲ့လိုမျိုးနေရာမှာတော်တော်လေးကိုချီးဖို့ကောင်းပါတယ်ဘာလို့ဆိုတော့ဥမာတို့ကအရက်ပူတဲ့အတွက်ကြောင့်မို့ဥမာပြည့်စည်တခုခုလမ်းယူမယ်ဆိုရင်လည်းခြေပြားထောက်ဥမာယူရတဲ့ဟာမျိုးတို့တို့ရဲ့အဲ့ဒီပုံစံလေးကတော်တော်လေးကိုချီးဖို့ကောင်းပါတယ်ဥမာကာမောင်းမယ်ဆိုရင်လည်းတို့ရဲ့ထိုင်ခုံကျိုးဟိုးအရှိတီတိုးပြီးမှတို့မောင်းနေရတဲ့ပုံစံလေးပေါ့နော်ဒီပုံစံလေးကလည်းကျွန်တော်တို့ပုံပြီးမှဆွဲဆောင်မှုရှိတယ်ပေါ့နော်တတိယတစ်ချက်အနေနဲ့ကတော့ဒီအရက်ပူတဲ့ကောင်းမလေးရပါပေါ့နော်ကိုရဲ့ boyfriend ရဲ့အင်ဂျီကိုယူဝတဲ့အခါမျိုးမှာပေါ့နော်သူတို့ကတော့ယူဝလိုက်တယ်ယူဝလိုက်ပြီးမဲ့လည်းဒီသူ boyfriend ရဲ့ပုံမှန် size ဆိုပေမဲ့လည်းသူတို့အတွက်ကတော့ဒီကာဝန်လိုမျိုးဖြစ်နေတာမျိုးတွေပေါ့နော်အဲ့လိုမျိုးအခြေမျိုးမှာတွေသူတို့ကပုံမှန်ချစ်စရာကောင်းနေတတ်တာပေါ့နော်ဒီလိုမျိုးအခြေအနေမျိုးတွေကြောင့်မို့လဲယောက်ျားလေးအနေနဲ့ပုံမှန်တဘောကြသွားတတ်ကြပါတယ်နောက်တစ်ချက်အနေနဲ့ကတော့အနမ်းပေးတဲ့အခါမျိုးမှာပေါ့နော်သူရဲ့ကောင်းမလေးတယောက်အနေနဲ့ကိုရဲ့ boyfriend ကိုအနမ်းပေးတဲ့အခါမျိုးမှာသူတို့အရက်ပုနေတဲ့အတွက်ကြောင့်မို့ဒီဘယ်လိုပြောမလဲနားနဲ့ခါမမီရဲ့ခါကျတော့ခြေပြားလေးထောက်ရတယ်ပေါ့နော်ဒီအမူအရာလေးကလည်းယောက်ျားလေးတွေအတွက်အင်တမသဘောကျတဲ့အချက်လေးတစ်ချက်ဖြစ်ပါတယ်ပေါ့နော်ပြီးတော့ဥမာကိုကနမ်းမယ်ဆိုတဲ့အခါမျိုးမှာဆိုရင်လည်းသူ့ကိုဖိဖတ်ပြီးမှာပေါ့နော်ဒီနှစ်ဖူးမှာနမ်းရတဲ့ romantic ဆန်ဆန်လေးတွေလည်းယောက်ျားလေးတွေကပုံမှာသဘောကျတတ်ကြတယ်ပေါ့နော်အဲဒီအချက်လေးကလည်းဒီအရက်ပူးတဲ့မိန်ကလေးတွေကိုချစ်ရခြင်းရဲ့အကြောင်းရင်းတစ်ခုဖြစ်ပါတယ်နံပါတ်5ချက်အနေနဲ့ကတော့ဒီအရက်ပူးတဲ့မိန်ကလေးတွေနဲ့တွေ့ပြီးမှအပြင်သွားတဲ့အခါမျိုးမှာပေါ့နော်ယောက်ျားလေးအနေနဲ့အာငါအရက်ပူရှိပါလားဆိုတဲ့ဒီပီတိလေးဖြစ်မိတာပေါ့နော်အဲ့ဒီအတွက်ကြောင့်မို့လဲဒီအရက်ပူတဲ့မိန်ကလေးတွေကိုယောက်ျားလေးတွေအနေမှာပုံမှန်သဘောကျပါတယ်နောက်တစ်ချက်အနေနဲ့ကတော့အရက်ပူတဲ့ကောင်မလေးနဲ့ကစားတဲ့အခါမျိုးမှာတွေပေါ့နော်ဥပမာကလေးထိုးကြီးကစားတဲ့အခါမျိုးတော့ဒီပစ္စည်းတစ်ခုခုကိုလိုက်လုခိုင်းတဲ့အခါမျိုးမှာတွေဖြစ်ပေါ့နော်ဒီအရက်ပူတဲ့ကောင်မလေးအနေနဲ့အမြဲတမ်းလိုလိုသူကရှုံးတက်ကြရယ်ပေါ့နော်ဥမာခြေစီတစ်ခုခုလိုက်လုခိုင်းနေဆိုရင်ကျွန်တော်မြောက်လိုက်ရတယ်သူကအရက်မမီရဲ့အကြောင်းကိုတိတ်မှဘာမှမလုပ်နိုင်ကြဘူးပေါ့နော်အဲပြီးတော့သူတို့ကိုတစ်ချက်ပွေးလိုက်တာနဲ့ကိုသူတို့ကဘာမှကိုပွေးဖက်လိုက်တာနဲ့သူတို့ဘာမှမလုပ်နိုင်ကြတော့ပေါ့နော်အဲဒီတစ်ချက်ကလည်းကျွန်တော်တို့ယောက်ျားလေးကိုဘုံမှချစ်စရာကောင်းစရာအချက်တစ်ချက်ပဲဖြစ်ပါတယ်နောက်ဆုံးချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ဒီသူတို့တွေကအရက်ပူနေပြီမဲ့လဲတော်တော်လတ်လတ်လေးရှိရဲသူတို့ကိုသူတို့အများတိုင်း energy အပြည့်နဲ့ရရန်မုန်းမွန်းလေးရှိနေတဲ့အမူအရာလေးတွေပေါ့နော် confident ရှိနေတဲ့အမူအရာလေးတွေကကျွန်တော်တို့ယောက်ျားလေးတွေကိုပို့ပြီးမှဆွဲဆောင်မှုရှိရဲပေါ့နော်ဒီတစ်ချက်ကလည်းအရက်ပူနေတဲ့ကောင်မလေးတွေကိုကျွန်တော်တို့ပို့ပြီးမှသဘောကျသွားစေတဲ့အကြောင်းရင်းတစ်ချက်ပဲဖြစ်ပါတယ်ဟုတ်ရဲ့အခုကျွန်တော်ပြောထားတာကတော့အရက်ပူတဲ့ကောင်မလေးဘာကြောင့်ပို့ပြီးမှစိတ်ဝင်စားစီတလဲဆိုတဲ့အချက်9ချက်ကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်။ကဲလို့အရက်ပူတဲ့ကောင်မလေးကိုပိုင်ဆိုင်ထားတဲ့လူတွေရှိတယ်ဆိုရင်လည်းဘာကြောင့်မို့သူတို့တွေကိုပို့ပြီးမှချစ်ရတယ်ဆိုတဲ့အကြောင်းရင်းတွေကိုမျှဝေပေးစီခြင်းနဲ့ share ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ comment box ထဲမှာဝင်ပြီးမှ comment ပေးခဲ့လို့ရပါတယ်ခင်ဗျာ။နောက်တစ်ပတ်မှကျွန်တော်တို့ဘလို့ topic မျိုးတွေနဲ့ပြောစီခြင်းလဲဆိုတာကိုလည်း comment box ထဲမှာဝင်ရေးခဲ့ပေးလို့ရပါတယ်။အားလုံးကိုပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ပတ်မှ Any Riff Channel ကနေကျွန်တော်တို့တွေပြန်လဲဆုံတွေ့ကြပါစို့။